ချမနိုင်ငံကိုရောက်နေတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်မြန်မာနိုင်ငံသားရေးဝန်ကြီးဒေါက်ဆန်းစုကြည်နဲ့ချမနိုင်ငံသားရေးဝန်ကြီးဖူမီယိုကီရှိတာတို့ဒီကနေ့တိုကျိုမှာတွေ့ဆုံပြီးတော့ပြည်ပကတွေဖြစ်နေတဲ့ရခိုင်ပြည်နယ်အရေးနဲ့ဒီမြန်မာနိုင်ငံအပေါ်အကူအညီပေးရေးကိစ္စတွေကိုဆွေးနွေးခဲ့ကြပါတယ်။ဟိုမြန်မာကမီရှူကအရီကချုံတကြီးချင်းကိုမြန်မာနိုင်ငံဟာချမနိုင်ငံအတွက်အရေးပါတဲ့မိဖန်နိုင်ငံတစ်ခုပါ။ဒီမိုကရေစီစတန်ဖို့တွေအခြေခံလူ့ခွင့်ရေးတွေနဲ့တရားဥပဒေစိုးမိုးရေးမှာယုံကြည်ကြတဲ့နိုင်ငံတွေဖြစ်လို့ပါပဲ။ဒီလိုအရေးပါတဲ့မိဖန်မြန်မာနိုင်ငံကိုဂျပန်ဆိုရအနေနဲ့ရောပုဂ္ဂလိကကဏ္ဍအနေနဲ့ပါဝိုင်းဝန်းကူညီပံ့ပိုးပေးစေချင်ပါတယ်လို့ဆိုပြီးတော့ဂျပန်နိုင်ငံသားရဲ့ဝန်ကြီးကီရှိတာကပြောသွားတာပါ။တခိုင်ပြည်နယ်ရင်းနဲ့ပတ်သက်ပြီးတော့လည်းဒီပြိပက္ခတွေကိုကင်တွယ်ရမှာအကြမ်းဖက်မှုတွေကိုခွင့်မပြုတဲ့အကြောင်းမစ္စတာကီရှိတာကပြောဆိုခဲ့တယ်လို့ဂျပန်နိုင်ငံသားရဲ့ဌာနကထုတ်ပြန်ချက်မှာကြေညာထားချက်မှာဖော်ပြထားပြီးတော့ဒီပေါ်မှာဒေါက်ဆန်းစုကြည်ကလည်းရခိုင်ပြည်နယ်အရေးကိုတရားဝင်စုံမှုရေးစံနှုန်းတွေနဲ့အညီကင်တွယ်ဆောင်ရွက်နေတဲ့အကြောင်းထုတ်ပြန်ခဲ့တယ်လို့ဖော်ပြထားပါတယ်ရခိုင်ပြည်သူတွေအသုံးပြုဖို့အတွက်ဂျပန်ကဒီတင်မော့အစ်စ်တစ်စင်းနဲ့အဟောင်းနှစ်စင်းကိုပေးအပ်ခဲ့တဲ့အကြောင်းလည်းမစ္စတာကီရှိတာကပြောပါရယ်ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေကလည်းလာမယ့်9နှစ်အတွင်းငြိမ်းချမ်းရေးတည်ဆောက်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဆိုင်ရာလုပ်ငန်းတွေအတွက်မြန်မာနိုင်ငံကိုအမေရိကန်ဒေါ်လာသန်း8000နီးပါးကူညီပေးသွားမယ်ဆိုတာကိုမနေ့ပုတ်ထူးနေ့မှာပဲကြေညာခဲ့တာပါရှင်မြန်မာနိုင်ငံအခြေစိုက်ကုလသမဂ္ဂနဲ့နိုင်ငံတကာအစိုးရတွေရဲ့တန်တမန်တွေဟာဒီနေ့မောင်တော်ဒေသဘက်ကိုသွားကြည့်ကြပါတယ်။မောင်တော်မြို့မြောက်ပိုင်းချေးရွာတွေကအစ္စလမ်ဘာသာဝင်တွေနဲ့ဒီနေ့တွေ့ဆုံချိန်အတွင်းဒီပြီးခဲ့တဲ့တိုက်ခိုက်မှုတွေနဲ့ဆက်ဆက်ပြီးတော့အတန်တရာရှိသူတွေအဖြစ်ရဲတပ်ဖွဲ့ကစည်းရင်းရထားတယ်လို့ဆိုတဲ့လူသုံးဦးပါလာတာကြောင့်တန်တမန်တွေရှေ့မှာပဲရဲတပ်ဖွဲ့ကဖမ်းဆီးပါတယ်။ဒါပေမဲ့လည်းတန်တမန်တွေဘက်ကမြစ်တာရက်ခံတာကြောင့်အဲ့ဒီလူတွေကိုပြန်လွတ်ပေးလိုက်တယ်လို့ရခိုင်ပြည်နယ်အစိုးရအဖွဲ့စီမင်းသားရဲဝန်ကြီးက VOA ကိုပြောပါတယ်။အဲ့ဒီလူတွေဟာတကယ်ပဲစည်းရင်းရထားတဲ့တန်တရာရှိသူတွေဟုတ်မဟုတ်။နောက်ဘဲနိုင်ငံဘဲကုလသမဂ္ဂအဖွဲ့တန်တမန်ကမြစ်တာရက်ခံတဲ့ရဲတပ်ဖွဲ့ကလည်းဖမ်းမိကမှာဘာကြောင့်ပြန်လွတ်ပေးလိုက်တယ်ဆိုတော့ဒီစတဲ့အသေးစိတ်အချက်အလက်တွေကိုတော့မသိရသေးပါဘူး။မနေ့ကစတင်တဲ့နှစ်ရက်ကြာခီးစဉ်ဒီကနေ့အဆုံးသတ်မှဖြစ်ပြီးတော့စစ်တွေမျိုးကနေတန်တမန်တွေပြန်မထွက်ခွာခဲ့ဒီကနေ့ညနေပိုင်း၄စိတ်မှာသတင်းစာရှင်းလင်းပွဲလုပ်မယ်လို့လည်းသိထားရပါတယ်။အောက်တိုဘာလ9ရက်နေ့ကရခိုင်ပြည်နယ်ဘူးတီတောင်မောင်တော်ဒေသကနေကြားဆောင်ရဲတပ်ဖွဲ့ဌာနချုပ်နဲ့စခန်းတွေအကြမ်းဖက်တိုက်ခိုက်ခံခဲ့ရပြီးတဲ့နောက်လုံခြုံရေးတပ်ဖွဲ့တွေကနေမြေရှင်းလင်းချိန်မှာလူခွင့်ရေးချိုးဖောက်တာတွေရှိတဲ့အကြောင်းကုလသမဂ္ဂနဲ့နိုင်ငံတကာအဖွဲ့အစည်းတွေကဝေဖန်ထောက်ပြခဲ့ပြီးတဲ့နောက်ဒီကုလသမဂ္ဂ UNO ချာဌာနညှိနှိုင်းရေးမှုနဲ့ပြည်ပတန်တမန်တွေကိုမြန်မာနိုင်ငံသားရဲ့ဌာနကအဲ့ဒီဒေသစီကိုလေ့လာဖို့အစီအစဉ်ပို့ဆောင်ပေးခဲ့တာပါရှင်။